YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာเจ้าเสียဆိုတော့နောက်စီမှာမျက်လုံးပေါ်ပါတယ်ခင်ဗျာ။ဒီကိုကเจ้าတုံဘက်ကိုလှည့်ပြီးစာရင်းနေပြီမယ်။ကိုနောက်မှာရှိရဲ့เจ้าသားတွေဘာလုပ်နေလဲဆိုတော့သိဖို့လည်းလိုရဲ့ခင်ဗျာ။အဲ့တော့အကြာအယုံအားပေါ်ရတော့ခင်ဗျာ။ကိုဘကိုအပြင်မှာထူးချင်းထူးထိုင်းရင်ထိုင်းနေပြီမယ်။เจ้าခန်းနဲ့ရောက်ပြီဆိုတော့လည်းဟိုရင်ရွက်တွေကိုဘာရင်နဲ့ရှိအောင်ကြီးကျင်တာခင်ဗျာ။ကလေးဆိုတာလေဗီဒီယိုကင်မရာနဲ့ရိုက်ခံတာဆို
တစ်ချိန်လုံးစောင့်ကြည့်ခံရတာပဲအဲ့တော့သူတို့လေးတွေစိတ်ချင်းကြက်မှာပေါ့ဗျအဲ့တော့ဆရာဆိုတော့ကျွန်တော်တို့တစ်ဖက်လှည့်ပြီဆိုတာပဲသူတို့လွတ်လပ်ခွင့်ရတဲ့အခိုက်မှာသူတို့စိတ်ခဲရှိရာစိတ်ခွင့်တည့်အောင်လုပ်တတ်ကြတာပဲများသောအဖြစ်ဒါမျိုးကိုမသိချင်အောင်စောင့်နေရတယ်ဗျာသူတို့လေးရဲ့ပြင်းပြရဲ့အချိန်လေးကိုမနှောက်ယှက်သင့်ဘူးတိတ်ကျဉ်းချက်လွန်လို့ရှင်စာသင်ရတာကိုကြောက်လာမယ်အဓိကတော့ကလေးတွေကြောင်းယူမုန်းလာနိုင်ပေဗျာကျွန်တော်ကတော့မဖြစ်စေချင်ချစ်စရာကောင်းတဲ့ကျွန်တော်ရဲ့ចောင်းသားလေးနဲ့အဲ့လိုဆုံးခဲ့တာကျွန်တော်ကအဲ့ဒီမူလတန်းចောင်းလေးရဲ့တူဦးလီတော်ចောင်းစရာကျန်တာကတော့အဲ့ဒီចောင်းမှာចောင်းစရာမကြီးရဲ့ဆရာမ3ယောက်ရဲ့ရှိဘရိုဒီဘရိုဒီတို့ရောတို့ကြောင့်ပြောရင်တော့ရွာဆရာတော်ရဲ့ကြီးစုကြောင့်ကျွန်တော်ဘုန်းကြီးကျောင်းသားဘဝနေပြီးတော့ရှန်ကောင်ကမူလာတန်းကျောင်းလေးမှာကျောင်းဆရာလေးဖြစ်ခဲ့တယ်ပေါ့ဗျာကျွန်တော်မှာမိဘတွေမရှိကြတော့ဆွေမျိုးရင်းချာဆိုလို့ရွာမှာကျွန်တော်အမနဲ့ကျွန်တော်အမယူထားတယ်ကျွန်တော်ယောက်ဖတ်နှစ်ယောက်ပဲရှိတော့တယ်ဗျာဟောရွာဆိုလို့ကျွန်တော်ယောက်မယောက်ဖြစ်တာတော့တော်တော်ကြာပြီဗျာဒီသတင်းကြောက်ကြောင်းပြရကြရင်တော့ရွာပြန်အောင်ပါဗျာဆက်လိုက်ပြီးပေါ့ကွာဟုတ်ပါတည်ရဲ့အော်ဒီပစိုးနဲ့ပတ်သက်ပြောပစိုးကြောင်းပြောအောင်ဗျာတကယ်တော့ကျွန်တော်ကအောင်းစိမ့်ပစိုးနှစ်ထည်ရှိတယ်တထရလှမ်းနိုင်နေဘလို့ဖြစ်ပြီးပြောက်သွားလဲမသိဘူးခုတော့ចောင်းစိမ့်ပစိုးဒီတထရပဲရှိရယ်ဒါမှကိစ္စမရှိပါဘူးဗျာဒီပစိုးတထရနဲ့ကျွန်တော်သတင်းကြွတဲ့အထိခီးဆက်ရုံပေါ့မင်္ဂလာပါရှင်မဟာ YouTube Channel မှာជួសលိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေညနေ9နိုင်ခွဲချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒီလိုဆရာရဲ့စာမေးပွဲမင်းတို့ဆရာတွေအတွက်အဲ့ဒါပညာရေးရုံးမှာစက္ကူသွားထုတ်ပြပါစက္ကူကရမယ်ပြောပါဆရာဟုတ်ကဲ့ဆိုလို့ရှိရင်ကျွန်တော်မရှိရင်ကျွန်တော်ကောင်းစီကိုဆံမပြောင်းဆိုတော့ပြောပြလိုက်ပါဩရရရရဆရာအခန်းအတွက်ကတော့ကျွန်မပဲကြည့်ပေးလိုက်တော့ဩရဆရာဟိုအရင်တခါလိုမျိုးဟိုလမ်းစေးပဲသုံးလာတယ်လို့တော့မလုပ်နဲ့တော့တွားလာတာပြန်ပြန်လေးတပည့်လေးပါလို့ဝင်တတ်ခဲ့ပါโอเคครับขอบคุณครับครับ
ဆရာရဲ့ကောဆောင်းရှိရောဘာမျိုးကလေးရဆိုးရရကျမပဲသူတို့စကားပြောဖို့နားရတယ်ဟောလို့လဲဆရာစင်ကြီးခဲ့ရတယ်ကြီးခဲ့ပါတယ်ကျွန်တော်စတော့တယ်စတိုရီမှာထည့်ထားတယ်ဟောအေးဟုတ်ကလေးရဘာလို့ဆင်းရဲရှိတာလဲဆိုရင်ဒီလိုဆရာကြီးမိဘကိုကူညီရွှေရင်ငွေတွေရတယ်ဆိုရယ်ပုံမြင်တပုတ်ကိုကျမကသူတို့ကိုပြောပြတာလေအဲ့ဒါသူတို့တွေကိုမိဘကိုဘယ်လိုတွေကူညီပေးခဲ့တယ်ဆိုတာကိုတယောက်နဲ့တယောက်ပြောပြရမယ်ဆိုတာနဲ့အိုးသူ့ထက်ငါအတင်းလူလက်ပြောနေရတယ်ဒါတော့သူစူနေရမသိပါဘူးဆရာမကြီးဟိုကျွန်တော်တန်းကကလေးတွေကចောင်းဆရာမကြီးရှိနေဒီလောက်ဆိုနေတော့ဟိုဆရာလို့တဲ့ကျွန်တော်ကပဲဟိုညံဖြင်းသလိုဖြစ်နေတယ်စေကြောင့်ခံရမှုတော့ဟာမဟုတ်ပါဘူးဆရာရဲ့အတန်းတန်းမှာအကြတန်းတော့မကြောင်တိတ်ဆိတ်နေအဲ့ဒီအတန်းရဲ့ဆေဟာအထင်းသိမ့်ငန့်လို့လေဟုတ်လို့ဆမရဲ့စကားဘာဝေးကြီးကြီးနားမှာဆရာအထက်တန်းကျောင်းကြီးရဲ့ကျောင်းသားတွေကဒီလိုတိတ်ဆိတ်နေရဲဆိုတော့တဘာဝကြဒါပေမဲ့ကျမတို့လူမူလာရန်ကျောင်းရဲ့ကျောင်းသားတွေကဒီလိုတိတ်ဆိတ်နေရဲဆိုတော့အတိတ်ပဲရှိဘူးဆရာဆရာပဲစဉ်းစားကြည့်လေမူလာတန်းအဆင့်ဆိုတာကလေးတတအဆင့်ပဲရှိတယ်။အဲ့တော့ကျမတို့ကကလေးတွေကိုကြပြားတွေရွတ်ဆိုခိုင်းရမယ်၊စာတွေအော်ဟစ်ဆိုခိုင်းရမယ်။အဲ့တော့မူလာတန်းကြောင်းမှန်ရင်အမြဲတမ်းစုညံလှုပ်ရှားတက်ကြနေရမယ်။တိတ်ဆိတ်နေတယ်ဆိုရင်ဆရာဆရာမတွေကရေးသားခုခြင်းလို့ကလေးတွေကိုစားတိပဲလှိမ့်ရေးခိုင်းနေတာလည်းဖြစ်။ဒါမှမဟုတ်ကလေးတွေကိုတုတ်တုတ်မှမလှုပ်ရဲအောင်ခိန်ဟောက်ရိုက်မောင်းပြီးတော့ထားထတာလည်းဖြစ်ချင်ဖြစ်မယ်။ဆရာရဲ့ဒီရွယ်လေးတွေဆိုတာကအငြိမ်နေတတ်ကြတဲ့အတွက်မဟုတ်ဘူး။သိဆော့ချင်ကြတဲ့အတွက်။အဲ့တော့သူတို့တွေရဲ့တဘာဝကိုတွားပြီးတော့ချုပ်တီးလို့မဖြစ်ဘူး။အဲ့လိုချုပ်တီးလိုက်လို့ရှိရင်သူတို့တွေကကြောင်းကိုစိတ်ညစ်ပြီးတော့လာကြတော့မှမဟုတ်ဘူးလေ။ဒီရွယ်ဟာမိဘတွေနဲ့ရင်းအောင်မကွာနေရတဲ့အတွက်ဆရာ။သူတို့တွေကကျမတို့စီကိုအချိန်ပိုင်းပဲခုလုံလာတာအဲ့တော့သူတို့တွေကိုချော့တဲ့နံချော့၆တဲ့နံ၆ညှောက်တဲ့နံညှောက်သူတို့ပြောအောင်လို့ထားရရဲ့ဆရာတခါတလေလဲသူတို့တွေစူပါစီစော့ပါစီအေးပြီးတော့မှကိုတင်ကျင်တဲ့စာကိုထည့်ပေးတာဟိန်းဟောက်ပြီးတင်တာထက်ဒီလိုတင်တာပုံပြီးတော့တက်လို့ဆရာကျမတတန်တစ်ချောင်းလုံးဒီနည်းနဲ့ပဲတင်ခဲ့တာဥပမာဇန်နဝါရီလ4ရက်နေ့ကိုလွတ်လပ်ရေးနေ့လို့ပဲကလေးတွေကသိကြကြတယ်။အဲ့ဒီလွတ်လပ်ရေးရဖို့အတွက်ဘယ်လိုတွေတိုက်ထုတ်ရတယ်စူးစမ်းခဲ့ရတယ်ဆိုအခုကလေးတွေကမသိကြတော့ဘူးဆရာ။ဘယ်တော့သမီးတို့ဘရာဆရာမကြီးပြောရမိဘကဘာတွေကူညီခဲ့ဘူးလဲဆိုတဲ့စကားကြားရနော်။ဟုတ်ပါပါဆရာ။ရရောမရမှန်ကြလို့ရှိရင်သားတို့သမီးတို့ကဟိုတနေ့တာအတွင်းမှာကိုမိဘကကိုဘာတွေကူညီခဲ့လဲဆိုတော့မှတ်တာဆရာကြီးတို့ပြန်လာလို့ရှိရင်ပြောပြကြကြားလားဆရာပါဆရာကြီးကောင်းအဲ့တော့ခုနဆရာပေးလိုက်စာဆက်ပြီးတော့လေးချင်းကဆက်လုပ်လာထုတ်ဆောင်းမင်းလေးချင်းကစာထုတ်လိုက်နော်ပြားပေါ်ကစာလုံးလေးလေးချာထည့်ထားမယ်နော်ဆရာမစကားလုံးတစ်ခုပြောမယ်အဲ့ဒီစကားလုံးပေါ်ကစလုံးပေါင်းတိုင်းကပ္ပားရှိရဲ့သူကအရှိကိုထွက်လာပေးရမယ်ကဲအထားမော်ပေးရစိတ်ကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲကဲပြရမှာဆရာမအဲ့ကပ္ပားထားတဲ့ကလေးတို့အရှိကိုထွက်လာပေးပါဟာတို့ပြီးကဲဟိုဘက်နဲ့ကဲရဲ့အန်ရဲ့နော်အေအန်ရဲ့ဒီရဲ့ဘာလို့ခေါ်လဲမဲစိတ်ပါဆရာမမမီနီနော်မမီပါဆရာမအေးပေးရစိတ်ဘယ်နှမျိုးရှိသလဲမဲစိတ်ပါအာရ
ဆရာကြီးအေးခင်မောင်ဒါဆရာကြီးဘာပြောကြလဲပြောလေဒါပတ်ဆံပြောင်းသွားလို့ဆရာကြီးပတ်ဆံဘလို့ပြောင်းတော့တော့နာကောင်မှဦးတဲ့ထဲထားတာဘုံစားကြောင်ဆင်းတော့ကြီးလိုက်တော့မရှိတော့ဘူးဆရာကြီးဟုတ်ဒါအထားမှားရလားဒါမှမဟုတ်ဒါလွယ်ရတယ်မောင်တိတ်ချာချပေးကြဒါပင်နာရီရောကြည့်ပြီးကြည့်ပြီးသွားပါလေဆရာကြီးမရှိပါဘူးဆရာကြီးရှိပါဟုတ်မနေ့ကဆရာကြီးပြင်သွားတဲ့အချိန်တော့အတန်းနဲ့ရတယ်တို့ပြင်ထွက်ပြီးဆော့ရတယ်ဗျာရုပ်ရှိတယ်ခဏလေးပါဆရာကြီးအိမ်သာသွားတဲ့နာပါဆရာကြီးဟုတ်ဆိုခဏနဲ့ဘယ်လိုဝင်နေလဲတန်းလွယ်နေတော့ကိုလီပဲရှိရမှာဆရာကြီးကိုလီဒီမောင်တာကိုလီလာတယ်လို့ပြောကိုလီလာတော့သားမျက်စိနဲ့မြင်လို့လားဘယ်တော့မှမြင်နိုင်ဘူးဟဲ့အေးမေကိုလေးပဲဖြစ်မှာပါဆရာကြီး။ကျန်တော့ဟုတ်အောင်လို့ဆရာကြီး။ဒါသူယူတော့ဒါမျက်စိနဲ့မမြင်မနဲ့ဒါလည်းမဆွဆွဲရအောင်လို့။အဲ့လိုဆွဆွဲတဲ့ခါကျတော့ကိုလေးလည်းတိတ်ခါကြတယ်။ဒါလည်းမဟုတ်ပဲရှောက်ပြတော့ဒါလည်းပဲကောင်းပါမယ်။ဟိုတန်းနာလေအောင်ပြောရမယ်။အခုတော့ငရေကြီးတဲ့ပုံစံမျိုးပေါ့ဒါရယ်။ဟိုတာပတ်ဆံပြန်မရတော့ဘူးပေါ့နော်။တာပတ်ဆံဘယ်လောက်မှလို့လား။နေရပါဆရာကြီး။ရှော့။ဒီမှာတော့ပတ်စံနေရ။နောက်တစ်ခါဆိုရင်ဆရာကြီးစိုက်မပေးတော့။နော်ကိုပတ်စံကိုထေချာသိ။ရော့။ဒီကတော့ဆရာကြီးစိုက်ပြလိုက်။သမုကတော်ကောင်းပဲပုံပေါ်ပါဟမ်ဆောက်ပြရ200ပါဗျာ200ဒီမောင်ကသတ်ပတ်ဆံ200ပါဗျာဆိုင်စားမအောင်ဟုတ်စားရပါဘာဒါကြဆရာကြီးစားလို့ရှင်ဒါမဝပဲနေကောနော်သတ်ပတ်ဆံအဲ့ဒါမဲ့စားတဲ့ညီကြီးဆိုအခန်းထဲဝင်လိုက်တော့နော်ပြီးမှပဲဆက်စားခေါလိလမနပနိုင်ပတာပါလာသူမိပါရဒီလိုနိုင်မျိုးတော်ဆင်နိုင်သေးတာပဲမဟုတ်ဘူးလည်းမပေးပဲနေမှာတော့မဟုတ်ပါဘူးလေမော်ဒီစားပါအောင်ဆရာ။မစားရအောင်ဆရာမ။မနေ့စောစောစီစီအချင်းမစားခဲ့တော့ပါ။ဆရာကလက်ဖေးတောက်ချင်နေတာမလား။ခင်ဗျာ။ဟုတ်။ကျွန်တော်မနေ့ကလက်ဖေးတောက်တာဆောင်းလို့လုပ်ပြီးတည်ရတယ်။တည်ရပါဘော။ကျမကြောင်းလာတိုင်းကြောင်းနာလက်ဖေးဆိုင်မှာဆရာအမြဲတွေ့တွေ့နေရလို့။ဩ။အော်ဆရာမအရင်ကြောင်းနေနေတယ်တူတယ်ကွာ။တိတ်တော့မနီးလာပါဘူး။ကြောင်းလာလို့ရှင်10မိနစ်လောက်တော့လမ်းရှောက်ရတယ်လေ။မဖြစ်လို့လဲဆရာ။ဟုတ်ဘာမှမဖြစ်ပါဘူး။ဒီဆမကြောင်းစိုးရောင်းနေတယ်။ကျမတခြားကြောင်းဆရာဆရာမတွေလိုမျိုးအိမ်ကြောင်းရေးကိစ္စဘာကြီးရကိစ္စအမှမရှိတာ။အဲအကြောင်းမို့စိုးစိုးလာပါဘူး။ဟုတ်အဲ့ဆိုဆမတယောက်တည်းနေရတာ။ကျမတယောက်တည်းမဟုတ်ပါဘူး။အမင်းနဲ့နေတာပါ။ကျမတို့ကနေရလေ။ကျမရန်ကုန်မှာကြောင်းဆရာမလောက်တော့မှမမေကိုနေရနေရန်ကုန်ခေါ်လိုက်တာ။သားမိမြောက်တယ်ဆိုတော့ဝင်ကျင်းတယ်လေဘာမှထွေထူးပြီးစမ်းရှိပါဒါဆိုဆရာမမေကိုလုပ်ကျွေးနေတာအမေကကျမကိုလုပ်ကျွေးနေရဲဆိုရင်ပို့ပြီးနှံပါလိမ့်မယ်ဆရာအမေက
ဝင်ငယ်ကကျမရဲ့လာခတ်တဲ့ပူပြီးကောင်းတယ်လေအမေကချင်အောင်ချုပ်တာပါကျမတို့အိမ်နာအရာဝင်ခန်းသားတွေအတွက်နေငန်းချင်အောင်လေဆိုအမေပဲချုပ်ပေးနေကြလေအမေကသိပြီးလဲရကောင်းလားဆရာရဲ့ဒါနဲ့ဆရာကနေရနေလာပြီးဒီမှာအလုပ်လာလုပ်တာဆိုဟုတ်ပါရဲ့ဆရာကျွန်တော်အညာဘက်ကပါအာဒါမဲ့မြို့ပေါ်တော့မဟုတ်ပါဘူးဆရာဟိုကိုကျုပ်တို့မြို့နမောက်ပြရနေတော်တော်တော်ရရောက်ရှောက်ပါပါအဲ့ရပါဆရာဒါဆိုလို့ရှိရင်မိဘတွေကအဲ့မှာပေါ့ကျွန်တော်မှာမိဘတွေလည်းမရှိတော့ပါဘူးကျွန်တော်မှာရှိတာဆိုလို့ကျွန်တော်မှတယောက်ရှိတာပါမရဲ့မရောက်တော့ကျွန်တော်ရောက်ပါတယ်အဲ့မှာပဲရှိတာဆရာအကြောင်းတက်ပြီအကြောင်းနဲ့ဝင်ကြရချင်းနေလို့တက်နေပြီလေကျမတို့လောက်တော့ထင်ထားအောင်ဟိုဆီယာမလေပဲလိုလဲဆရာကျမတို့စားဘူးမဟုတ်မဟုတ်ပါဘူးဆရာမေကျွန်တော်တို့ကဆရာမတို့ထင်တော့မဟုတ်ဘူးဗျာဟိုရိုးရိုးသားသားခင်တာပါဗျာကျွန်တော်တို့မျိုးသားသိချင်ပါဦးဆရာမလုပ်ပါနဲ့ဆရာမေဟိုကျွန်တော်တို့တကယ်ပြောတာဆရာရဲ့ဆရာအင်တာဗျူးမယ်လို့စိတ်ကူးရင်တော့ဆရာမခင်ဆိုးမှုနဲ့တွေးချက်စီချင်တယ်နော်ဆရာကိုရေးကိုတော့ကိစ္စဝန်ဆက်ဖတ်တယ်လို့တော့မထင်ပါနဲ့ဆရာကျွန်တော်တို့အကြောင်းမှာအားလုံးမိသားစုလိုနေတာဆိုတော့တကယ်ကြီးလို့မမလို့အကြံပေးတာပါဆရာရှင်းရှင်းပြောရရင်တော့ဆရာရဲ့ခင်ဆိုးမှုအတွက်ကျွန်တော်တို့အဓိကထားပြီးစဉ်းစားပေးကြတာခင်ဆိုးမှုကတော်လဲတော်တယ်ယူလဲယူတာတယ်ဒါကြောင့်ကိုသူ့ဖို့ကဆရာနဲ့မှတက်တော့မှာလေဟိုဆရာအတွက်လဲဟုတ်တော်တော်ဗျာဟိုအပေါ်မှာကျွန်တော်တန်းကလေးစုနေလောက်ပြီဗျာဟိုကလေးဆိုလို့ရှိရင်တခြားအခန်းပါဟိုစာတင်တာအနောက်ချက်ဖြစ်ကုန်လာမယ်ဟိုကျွန်တော်တော့ရမယ်နော်ဟုတ်ကဲ့ပါဗျာခဲခေါ်လိုက်နေခေါ်ဘာဖြစ်ကြရအောင်များတော့ပါသူသားရဲ့ခဲနာပေါ်မှာမြန်မာပေးဦးဆရာခဲနာပေါ်မှာမင်းဘာပဲလို့ပြန်မပေးရအောင်ခေါ်လေမင်းတော့ရတယ်ပေးလို့ရဗျာမင်းအတိုးတရားပေးမယ်လို့မင်းမဆက်ကပြောတာလေဟုတ်ခဲတော့ကြတော့ခေါ်လေမင်းကြောင်းမှလာပြီးတော့အဲ့လိုပေါင်နဲ့လှန်နေကိစ္စကြီးမလုပ်နိုင်ပါဘူးအိမ်မှာလည်းမလုပ်ရအောင်တကယ်လို့သားမှာပတ်စံရှိရဆိုလို့ရှင်သားတငယ်ချင်းတော့အလကားဝင်ကြတယ်ဒီသားလည်းရှိရဆိုလို့ရှင်ခေါ်လစ်ကိုမဟုတ်လကားဝင်ကြတယ်အဲ့လိုချီးရငါတော့ပေါင်နာခဏတော့နောက်မလုပ်နိုင်ဘူးဒီဒီပြဿနာမျိုးနောက်တစ်ခါကြောင်းမှတက်တယ်ဆိုလို့ရှင်သားတို့နှစ်ယောက်လုံးဆရာကြီးဆိုင်မှာကျော်လာပြီးတော့ခုပြန်စီကုန်မှာတော့ညမထားလို့ညနေတော့ခေါ်ပတ်စံရောင်းကြည့် Okay ကျမတခြားចောင်းဆရာဆရာမတွေလိုမျိုးအိမ်တော်ကြီးကိစ္စဘာကြီးရကိစ္စတွေမှမရှိတာအဲအကြောင်းမို့စောစောလာပါဘူးအဲ့ဆိုဆရာမတယောက်တည်းနေရတာကျမတယောက်တည်းမဟုတ်ပါဘူးမင်းနဲ့နေတာပါကျမတို့ကနေရလေကျမရန်ကုန်မှာចောင်းဆရာမလောက်တော့မှမိမိကိုနေရနေရန်ကုန်ခေါ်လိုက်တာသားမိနှစ်ယောက်တည်းဆိုတော့ဝင်ကျင်းတယ်လေဘာမှထွေထူးကိစ္စမရှိပါချင်းနေတို့တက်နေပြီလေကျမတို့ကလောက်တော့ထင်ထားအောင်ဟိုဆရာမလေညကိုရေးကိုရာကိစ္စဝန်ဆက်ဖတ်တယ်လို့တော့မထင်ပါနဲ့ဆရာကျမတို့အကြောင်းမှာအားလုံးမိသားစုလိုနေတာဆိုတော့တကယ်ကြီးလို့မမလို့ကြံပေးတာပါဆရာရှင်းရှင်းပြောရရင်တော့ဆရာရဲ့ခင်ဆိုးမြေအတွက်ကျမတို့ကအဓိကထားပြီးစဉ်းစားပေးကြတာခင်ဆိုးမြေကတော်လဲတော်တယ်ယူလဲယူတာတယ်ဒါကြောင့်မို့သူ့ဖို့ကဆရာနဲ့မှတက်တော့မှာလေဆရာအတွက်လေသမီးတရင်ချူចောင်းပည့်ရနေလာပြီနော်ဟုတ်တယ်မေចောင်းပည့်ရကြလို့ရှင်အမေတို့သားမီးတောက်လေးဘကိုးအလဲသွားရင်ကောင်းမလားလို့ကောင်းတာပေါ့မေသမီးလည်းဘကိုးမြောက်တာကြပြီမေအေးလေအမေတို့သားမီးရဟိုရောက်လို့ရှင်ဟိုမမနုတို့အိမ်မှာတဲကြမယ်လေဟိုတိတ်ကြရင်မနေဘူးနှစ်ရက်လောက်ပဲပြီးတော့ငါသမီးရထွန်းထွန်းအောင်နေလေတွေ့ရတာပေါ့မင်းကလည်းဘာမရတယ်လေထွန်းထွန်းအောင်လေးမစိုးပါဘူးသမီးရဲ့သဘောကောင်းပါလေငါသမီးနဲ့လည်းတင့်တော်တယ်အမေကကောင်းမယ်ထင်လို့စီစဉ်တာလေဟုတ်ပြီးတော့မမနုကသမီးကိုချွေးမတော်ကျင်နေတာသမီးအိမ်တော်မပြုတ်ကျင်သေးဘူးလေသ
မီးကအိမ်အောင်ပြုရမယ့်အရွယ်ရောက်နေပြီလေထုံးလို့အောင်သဘောမကျလို့လားဒါမှမဟုတ်တမီးမှရည်ရွယ်ထားတယ်လို့ရှိတာအဲ့လိုတော့လည်းမဟုတ်ပါဘူးမေရန်ကုန်သားကိုယူဖို့စိတ်မကူးနဲ့နော်ရန်ကုန်သားမဟုတ်ပါဘူးမေဘာပြောလဲဘာပြောလဲအော်အမေကရန်ကုန်သားကိုမယူပါဘူးဆိုလို့တမီးကလည်းရန်ကုန်သားကိုမရှာဘူးလို့ပြောတာပါအေးလေဘာပဲဖြစ်ဖြစ်တမီးမှရည်ရွယ်ထားတယ်လို့ရှိဘူးဆိုရင်ထုံးလို့အောင်လေးကိုစဉ်းစားပေးပါတမီးရဲ့ဟုတ်အမေချုပ်ထည်တွေတွားယူလိုက်အောင်ပြန်လာလို့ရှိရင်လေးအောင်ပဲလေကဲပညာစာအုပ်တွေထုတ်ကြတော့နော်စာဆက်တယ်ရံမြင်းညာဘုဟုတုတ္တနဲ့ပတ်သက်လို့ရှိရင်လည်းပဝင်းချင်းရှိတဲ့ရွာတွေအကုန်လုံးကမဲတို့ရွာကိုရှင်တပြစိတ်တယ်ခွင့်မစင်ပြဟုတ်တယ်ဟုတ်တယ်အခုမြေကြီးတူးတဲ့ဘက်ကိုပြောင်းလို့ကဲမသိငါဟုတ်တယ်အဲ့ဒီလင်မြန်းလေးရောက်ကြောင်လန်းမီဒီမှာကျုပ်စုံနေတယ်ဟေးကောင်းတယ်လားကောင်းတယ်ကျုပ်စုံကျုပ်လူငယ်ပါအိနာဆောက်ရှင်ကိုဝိုင်းထဲမှာပူဆောက်ကြပါဘာကိစ္စကြုတ်ထန်ထဲမှာအိနာဆောက်ရှင်ရတာလဲပြောလာမအောင်ထမင်းဝိုင်းတဝိုင်းထဲမှာထမင်းလက်ဆောင်စားတဲ့ကလက်ရည်တပင်ပြီးတဝိုင်းထဲမှာအိနာအတူတူကတ်တော့ဖီးရည်တပင်ပြီးအဲ့ရှင်တို့အားလုံးဒီကျင်းကိုဆက်ပြီးတော့တူပ
ဒါပေမဲ့တချင်းကို5000ပေးနိုင်ရင်တူတာပဲဒီလိုဒီကိုအိမ်သာဆောင်ကြည့်လိုက်ပြောင်းကြမယ်ရပြီကွာရပြီရပြီရပြီဆိုတော့ဓာညိုမတကယ်ရတတင်းကျောင်းကျောင်းနေပြီနော်ကျွန်တော်ကတော့ဒီတတင်းကျောင်းကျောင်းပြည်မှာရွာကနေပြန်လာလို့ကျမလည်းအမေနဲ့ဘဘူးကကအမျိုးရင်းစီသွားနေမလို့ပါဆရာမဟုတ်ကျောင်းပြန်ဖွင့်မှာပဲကျွန်တော်ပြန်တွေ့ကြရပါတော့ကျွန်တော်ကတော့ဆရာမကိုလွမ်းနေတော့ပါပဲဗျာကျမဆရာကျမတို့ကThank you.
မနီတော့မိုင်းနီတော့ဟဲ့ဟာဘူးလဲမမမြင်ကြည့်ပါမိုင်းရဲ့မြင်ကြည့်အမလေးကောင်ကကျောင်းဆရာကြီးပြန်လာတယ်ကြည်ဦးကြည်ဦးကိုတော့ရေကိုတော့ရှင်းရောက်ပါကျောင်းဆရာကြီးပြန်လာတယ်တော့တော့လာမြင်ကြည့်ลาลานี่จิล่ะกอทุ้ยเอ๋ยลาเตยล่ะดิบ่าลาบ่มีกว่าทําเลยงําบ่เว้ยจ้ะจีซ้ําหมองกว่าแม่ตะแกหมูยี้ตาบ่มีปอกว่าดิบ่าเม้นลาเม้ซะรอเม้นมาโจตี้โหลเลยไอ้มาวะต้ายฉะตาแชร์กว่าสเปเชียลฉะตาไม่ใช่เลยซ่าๆเม้นมาต้องคู่เลยว่ะซ่าโอ้โหพี่มาเว้ยซ่าแม่ลิยาวายยีลิโมลิชูมาเอซิซ่าเอ้ยโหบ่าตอม้อบ่าดิม้อผิดบ่าซิโหเฮ้ยนี่จินี่မျိုးบ่าอเซ็งเพียล่ะบ่าดีบ่าเด้มาเอ้ยๆนี่อะไรฮะสาลีบ่าเลยมาปุ๊บมามาปุ๊บมาเนี่ยตึกနေနိုင်น่ะเว้ยဟုတ်ပါกว่าเม็งเอาซုံးยิ้ไล่สาเม็งมามีล่ะฮะมะลิยิ้ดาล่ะเนี่ยกูทุ่นเน่เดอม่าเดจนตะดิ้นจุจ้องเย่มายัวเปียลามีมิจิซုံးดาลิเว้ยยิ้ดาล่ะเฮ้ยเลตู่ๆๆบ่ามาไม่ได้ဟုတ်ပါอูยောက်ผ่าเย่กูตะเกเร่อเลยอม่าวะยောက်ผ่าอยู่ตื่อหลอตะดิ้นอ่ะนี่ล่ะเว้ยกูจ้องอ่ะเลยจ้องบะเย่ดูได้ครั้งจ้ะโหลาลุอยากอูเปียอะคูโลตะดิ้นจุจ้องบะเย่แยกชิไปมาเปียหลุเลยอ่ะဟုတ်တာပေါ့ဟုတ်တာပေါ့ဗျ။ဟဲ့မင်းကုနေနေတဲ့အိမ်တော့အဆင်ပြေတယ်။အေးပြီးပါတယ်မရဲ့။ဟုတ်ဆရာတော်ရဲ့တကားတွေဆိုတော့တို့အိမ်ကြီးကလည်းအဆင်ပြေ။ပြီးတော့ပတ်စံလည်းပေးစီရမလို့လေ။တို့ကတော့မှကျွန်တော်ယေစုတင်နေသေးတာ။တို့အိမ်ပါလေအဆောင်ရရေလုံးရုံ။တော်တော်ပေါ့ပါလေ။ဒါနဲ့ကဲပါဆရာတော်ရုံနေကောင်း။အောင်မလေးဒေါင်းဒေါင်းကြီးပါဗျာ။မနေ့ကတော့ဆရာတော်တွေ့သေးရဲ့။ဆရာတော်မေးတယ်တကားတဲ့ငါတို့ကြောင်းဆရာကြီးဘယ်တော့ပြန်လာမှလဲတဲ့မင်းနေနေတာမင်းဆိုရင်တော့ရေမိုးချိုးပြီးဆရာတော့ရင်သွားပြီးတော့ဥတိုက်လိုက်အောင်ကောင်းတယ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 ်တကားကြောင်းစရာလေးမြင့်ကြီးရန်ကုန်မှာအစအစအရာရာအဆင်ပြေရဲ့လားပြေးပါရဲ့ခင်ဗျာဧကွယ်တို့ရွာမှာပညာဓာတ်ကလည်းရှားပါဘူးထူးထူးခြားခြားဆယ်တန်းအောင်ကြောင်းစရာဖြစ်တာမင်းတယောက်ပဲရှိတယ်မို့လားဒါလည်းဆရာတော်ကျေးဇူးကြောင်းပါခင်ဗျာဆရာတော်ဒါတပည့်တော်တက္ကသိုလ်ဆိုတဲ့အကြောင်းကြီးမထားပေးခဲ့ရင်အခုလိုကြောင်းစရာလည်းဖြစ်လာမှာမဟုတ်ပါဘူးခင်ဗျာဘယ်ဟုတ်ပါမလဲကွယ်ဘုန်းကြီးကြောင်းသားကြောင်းစရာမဖြစ်ရဘူးလို့ပညာချက်မှမရှိတာအဲဝန်သားစရာပြောပါဦးမယ်ဒီလိုကလာမဲ့ကြောင်းဖွင့်အမူတို့ရမှာမူလာတန်းကြောင်းဖွင့်တော့မယ်မင်းလိုပညာဓာတ်တွေပေါ်ထွက်လာတော့မယ်ကွယ်ကောင်းတော့ဗျာအေးဒီတဲ့ကောင်းတဲ့အစီအစဉ်ငါမှာရှိတယ်အဲ့ဒါကတို့ရကမူလာတန်းကြောင်းမှာမင်းကိုယ်တိုင်ဆရာပြန်လုပ်ရဖျက်တပည့်တော်ကရန်ကုန်ကနေအာအဲ့ဒါငါအကုန်လုံးစီစဉ်ပြီးပြီပြီးခဲ့တဲ့အပတ်ကရန်ကုန်ပညာရေးရုံးကိုငါရောက်ခဲ့ပြီးပြီအဲ့ဒီကပညာရေးအရာရှိရငါတကာရေးတော့အေးသူ့ကိုမင်းဒီပြောင်းဖို့ပြောပြတော့နေကနေရန်ကုန်ပြောင်းလာတာခဲရင်တာလားတဲ့ရန်ကုန်ကနေနေပြောင်းဖို့ပြဿနာမရှိပါဘူးအေးအဲ့ဒီကိစ္စကိုအထူးကူစားပြီးစီစဉ်ပေးပါမယ်တဲ့ဗျအေးအဲ့တော့မင်းရန်ကုန်ပြန်ရောက်ရင်နေပြောင်းဖို့လျှောက်လောရေးပြီးတော့ရုံးမှာတော့တင်လိုက်လာမယ့်နေ့ကြောင်းဖွင့်အမိဖွဲ့စာရအောင်သူတို့အားလုံးစီစဉ်ပေးလိုက်ကြားလားမင်းမင်းလာပါဗျာတို့ရွာကမူလာတန်းကြောင်းမှာမင်းကိုယ်နဲ့ဆရာပြန်လုပ်ရမယ်။မင်းရန်ကုန်ပြန်ရောက်ရင်နေတောင်းကိုဆောက်တော့ရည်ရည်ကိုဝတ်တယ်
ตอเอ๊ะเชเวเชเวยะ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 มีใจจะวะล่ะตอยะตอยะตอวะเนาะตอวะမျိုးซင်းมาตอวะล่ะเดี๋ยวเดี๋ยวนี่ผมก็ไม่มีบ่าวมั้ยมีดีใจนี่တော့มาล่ะไอ้หนองนี่มันปิดติมี โอ้กูမျိုးသွားပြီးတော့ចောင်းសៀនលើဆိုမျိုးมาတွေ့ပြီလားဟမ်ဟမ်ဘာမျိုးသူလဲရန်ကုန်သူလေအဲ့လေရန်ကုန်သူယူဖို့တော့မစင်းစားနဲ့ငါပြောထားပြီးပြီဟုတ်ရန်ကုန်သူမဟုတ်ပါဘူးမိုင်မဖြစ်ဟမ်ဖြစ်ရန်ကုန်သူမဟုတ်တယ်ရန်ကုန်သူမဟုတ်ဆိုတော့ဘယ်မျိုးသူလဲဘယ်ပြောရလဲဟဲ့မဟုတ်ဟမ်တမရန်ကုန်သူမစားနဲ့ဆိုတော့ဟိုရန်ကုန်သူမစားဘူးလို့ပြောရမှာမှန်တယ်ဟုတ်တ
ထားပြီးသားတာထားပြီးသားဟုတ်တယ်ဘလို့ဘလို့လုံးမယ်ရင်းရင်းဆွဲမဘယ်ရင်းဟွတော်တွေ့သမီးရင်းရွှေလေဟဲ့နေရလဲအေးတော်တွေ့သမီးရင်းရွှေလေကကလေးတင်းလေးကလေးလေးပဲရှိတယ်ဟွအစတော့တော့တင်းတင်းနဲ့မဲမဲလေးပေါ့ကွာကူကူကြမှာမဲမဲလေးနဲ့တင်းတင်းပဲသွားတော်တော့စကားကောက်ကြလေနေသမာမငယ်တော့မငယ်တော့စက်ခုနှစ်နဲ့ရှိတယ်စောတော့လာလို့နေမင်းတက်ပါဟုတ်တယ်မလေးဗျာမပြနဲ့ငါတင်းတော်လို့စီမံထားရနော်မမမဘလို့ဘလို့စီမံလာပြီ။ငါတော့ထွေးကိုလေတိခောက်ကြည့်ပြီးပါပြီ။သူ့သမီးနဲ့နင့်ဟိုလာဆိုရင်အမလေးကပြီးတော့ပေးသားလိုက်တော့ကြောက်ကြောက်စမ်း။တော်တော်များတိန်တိန်တော့ကပ်နေ။မအဲ့လိုစီမံမယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့နည်းနည်းကတိုင်မင်းတင်တယ်ပေါ့ဗျာ။ဟုတ်တော့ငါဘာလို့တိုင်မရမှာ။ဟမ်ငါဘာလို့တိုင်မရမှာ။နင့်ဟိုလာတက်တလုံးတင်းမဲဆောက်ချောက်လာတာလေ။ဟမ်ငါနင့်ကောင်းဖို့ဆိုလို့ရှိရင်လေအားလုံးလုပ်ပေးဖို့အစီအစဉ်ရှိတယ်။တာဝန်ယူပြီးသားဘာမှမလုပ်နဲ့။အမလည်းခက်တာပဲဗျာဒါကျွန်တော်နဲ့ပတ်သက်တဲ့အိမ်တော်ရေးကိစ္စပါဗျာကျွန်တော်ကကျွန်တော်ဆုံးဖြတ်ကြမှာပေါ့အခုတော့အမကမပြောမစုံနဲ့ရှော့ပြီးတော့စီစဉ်နေဟဲ့မြင့်ကြီးနေကငါဘာပြောကြလို့လဲကဲနေကငါမောင်လေဟမ်ငါပြောစကားနားထောင်အောင်မှာပေါ့အမေဟမ်ငါတို့ကကြတော့နင်းတိုက်တိုးလို့သူ့ငါယူရရတယ်လေဘာကြအထွတ်တက်လို့လဲကဲပြောသားမအောင်သူကစစ်တာစစ်တာကဲပါကွာဒီမှာရောက်မင်းမမင်းကိုကောင်းစေချင်လို့စီစဉ်တာကွာနော်ကမ္မလေးကိုတွေ့ကြည့်လိုက်အေးမင်းသဘောမကျတော့လဲသဘောမကျဘူးစီစဉ်ကြတော့ပေါ့ကွာဘာပေါ့ရည်ရယ်ဗျာအဲ့လိုလို့ဘယ်ကောင်းမှမလဲဗျာဘာဖြစ်ဖြစ်အခုကျွန်တော်ဘက်ကဘာမှမသိဘဲနဲ့အမအဲ့လိုစကားကြီးကြွနာတော့မကောင်းဘူးဟာကျွန်တော်ဘာဖြစ်လဲမင်းကိုယူမဖြစ်မဲ့ကိစ္စလေမင်းတကယ်လို့မကြိုက်မယူလို့ပြောလဲပြီးသွားကိစ္စပဲစကားကျွန်တော်ဘာမှမဖြစ်ပါဘူးကွာတော်တယ်နင်မင်းမင်းမရောမင်းကတခုတော့ပြောကမ္မလေးကအရန်ချောတာဗျာအေးသူပြောလို့Ah, papi, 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 ဟုတ်တယ်ရောက်နေတယ်။အော်ရွှေရွှေလဲပါလာတာ哦။ခေါခေါခေါလာလာလာသမီးလာ။အေးဘာဘာဖြစ်ကြည့်ရှိတယ်လား။လာပါသမီး။နာလေးအမလေးရှက်ပြီးပါလဲဖြစ်ကြည့်ရှိတယ်။အဲမြင့်ကြီးရဲ့လာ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 ပါတကယ်တော့ကိုထူတယ်ဟုတ်သား။ဒီမှာထိုင်ထိုင်ထိုင်လာ။မြင့်ကြီးမတော်ထွေးလေ။ကြီးတွေနေကောင်းတယ်နော်။ကောင်းပါတော့ကောင်းပါ။ဒါနဲ့မောင်မြင့်ကြီးရောမြို့မှာအဆင်ပြေရဲ့လား။အဖေပါခင်ဗျ။ဟုတ်။မောင်မြင့်ကြီး။ရ။ဒီရွှေလေးမမိတယ်မလား။ဩမင်းရွာမှာရှိတုန်းကနှစ်ချီတွဲလောင်းလေးနဲ့လေအခုတော့အပြိုကြီးပါပါဖြစ်နေပြီတော့။ဟောအကြီးတဲ့ညီကလည်းရှက်နေရတယ်လေ။နောက်လေအမျိုးတွေတော်ရမှာကြီး။ဟုတ်တယ်မလားခင်ဗျ။ဟုတ်ပါဟုတ်ပါတော်ထွေးရေဟုတ်တော့မလေးဟုတ်ဟုတ်ဟုတ်နေတော့နေပြီ။တော့မြင့်ကြီး
干工对于我那么心脏呢，我表达比比。钱工怎么帮忙呀？阿妹呀，阿妹呀，钱工怎么回来？干工怎么不是了？你白白没有做，你白要了。明天再做。阿弟要把沙达比干，沙达比干。没，你说。明天嘛，是的嘛，那七月两日那里，苦着就一把把片的里头，一人一人先买来，那我有的多啊嘛，不得嘛那天里。好吧，好吧，都对，好他妈的，好好好，那老弟弟，老弟弟。对呀，罗，他到前年都在那边，怎么罗，他到天朝？哦，我是要骂嘞。给，罗来下，怎么罗啥物事？冇包什么，就是说什么听到冇不呀？悠悠哒哒去那玩呀？什么让你包的鸡毛丝啊？哎，我那是也表话没，第六个，拉妹交配啊没？都要嘛，不然咱交配了没？没路边伢子的包出来了没？滚！搞那玩意啊？哎，第二个搞那是谁阿妈去？哎那个，都要个不然咱交嘛，没过来谁也别走啊！特别了，阳光的，小马，我江边回马尾，去那边追家伙呢。妈嘞，看到没有？他去那边不咋地，一闹一给啥呗？去那边去那收不着干嘛？不过妈嘛，表么说呢？下午有事情。嘿，你这，你往哪打表在路了？给，你也阿忙嘞。哎，我表这个拿到我妈包，没，哈，我都忘记了。你带走了都我约下来嘞，把你阿叔带路嘞，该表的嘛，是吧？记得记得，该把我，妈呀，没嘛没有刚才就事情那个，喏，你干嘛嘞？对起来，哎，没得帮我们家了嘞，得帮我们家事情家了，要不也得呀，哎，就留了别搞嘛嘞，别把别，我估计那把个爸妈没得办嘞，阿妈，哎，留这个也叫那了，没搞嘛。啊，真那么别嘞。没过一马匹马给啥的，没得给他们家米肉给他比作给啥呗，他就是半马匹马。错了，你们你们。没有。
小花姨。哎，小花姨没嘛，我妈有病。把小事情办了，低保家。哈老爷，俺没嘛事，没嘛哩，没嘛事，俺没嘛哩瓜。哎，小花姨那边，这那嘛，小花姨没嘛事，慢慢来，啊，住住呗。哎，没住住啊，叔叔，我这那我考了，再说。蚂蚁你都考的，要怕一点了，肯定要考的，他还会了，你看。没读没听不着呢。那没嘛，没嘛个，没有高水平的，都是新鲜味的吧？啊，没搞毛病，不搞那儿。哎呦，哎，没这个也不这个的。第六要怕呀。先讲嘛，这那亲戚搞嘛的细节呗。哦，个喽。哈哈哈！呀，对啊，多不错嘞，不瞒你讲嘞，我那没有不如考嘞，啊，大皮的啦，没的啦，这边多啦，细啦，啊，一个布啦，细啦，我这边的话，要你话抽查的啦。要话有，哦，要话有没有？咱们这边，咱们这边说皮肤生的那边对啦，哎，咱们说木兰人讲的，哎，咱们路呗，做江西阿妈。哈，那讲的？啊，没讲毛要话有？没讲不？啊？这个要不要？哦，今朝我的七年了，今朝七年的时候，什么没得有表？要不要我？你妈呀！你的呀？年年那款表来着呀？喏，没嘛，俺没嘛，看有没有搞那天不着呢？没谁抢那我一件，老干一嘛，过七天你得得多呢，帮顶下了，刚中没，好记，好记。嘿嘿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 嘿这个是的三类的保证要有品质的。这么是要有点吗？现在是要这么是领导事情。好的吧，三类。你给找搞那客套，妈的不要，没妈的哇，哎，给啥意思吧？我问你，没忙啊？你那月六月的账没结，账不变了吗？哈哈，好的妈，我下了班，我那边的账呢，账不了两张了嘛，只能变了一啥东西，我表态。你把搞那搞那，看你这，我一点嘛的嘛，没找你，就变了上天不来的喏。嗯嗯，哪个？意思呢？谁下来要吧？来。
ငယ်စားတော့တူပြီးတော့ဆရာကြီးမိပါနော်စားတော့တူပြီးတော့ဆရာကြီးကိုဖြစ်လာဖြစ်ချမိုင်ဟာဆရာဒါကျွန်တော်ရေရွာပြန်လက်ဆောင်ပါဘာလို့လဲဆရာရေဟိုအမေရောက်ဟုတ်ပါဟိုဆမ်မိုင်ရေဆမ်မိုင်ပါကောင်းကောင်းကျေးဇူးပါဆရာဟဲ့ဒီနေ့ဘုရောခင်ဆိုးမျက်နှာစားရအောင်မထင်ဘူးတော့ဟုတ်ကဲ့နော်ဒီနေ့မုတ်စားစင်းနေရသူ့ကျူဒီချိန်လေးဟုတ်哎呦မင်းနဲ့ဟောလာတယ်လို့ပဲနော်ဟုတ်တယ်ဆရာမရေဟိုရွာမှာစားကောင်းတော်ကောင်းလည်းစားရတယ်ပြီးတော့အရင်ကဝါရီကိုရက်ကိုပြန်ရတယ်ဆိုတော့ပြောနေပါတယ်ပြောရရင်လို့လေမဟုတ်ပါဆရာမရေနားယူရတဲ့ဘောမျိုးပေါ့တောင်းဝင်းတရားရယ်ခဏမိထားရဲ့ချင်ဆရာမတော်ကျွန်တော်အများတရားနေပါတယ်။ဒီမှာလည်းဇယောတရားနေတာပါ။ဒီမှာဆမဒဆမဒဆမ။အော်အမဇယားကြီးဆရာရဲ့အလေးထည့်လာမှာပေါ့။မလေးပါဘူးဆမရဲ့ဟိုလက်ဆောင်ပစ္စည်းနည်းနည်းဆောင်မှာမပါဘူး။ဒီနေ့ပဏ္ဏခါလုံးနေတယ်။နည်းစားနေတာ။ကျောင်းဆရာမကြီးဆရာမရုပ်ပြလိုက်တယ်အင်းချောက်ပေါ်ဒါမှမဟုတ်အဲ့အချိန်တော့ကျမကျူတီဝင်နေအဲ့တော့အဲ့ဒီမေချောက်ပေါ်ကိုဆရာမစားလိုက်ရအောင်ပေါ့နော်ကျေးဇူးတင်ပါဟုတ်ဆရာမရှင်ဟုတ်လေဟုတ်ဒီတနခါတော့ဆံမောက်ပြတာကိုတခြားဆံမာတွေမပြောပါနဲ့နော်ဟုတ်ကျွန်တော်ကဆံမာပြောတဲ့အတွက်ရှုခဲ့မိလို့ပါဟုတ်တယ်ဒါလိုက်ပါမယ်ကျွန်တော်လည်းဒါလိုက်ပါတကယ်တော့တိတ်ထွေထူစဉ်းစားနေတယ်လူကြီးကကျွန်တော်ဘလို့လမ်းမျိုးခင်းနေပြီဆိုတော့ဆံမလေးခင်ဆုံးရတာတိတ်နေလိုက်ကျွန်တော်ဘက်ကတရားဝင်ဖွင့်ပြောချက်ပါလဲဆိုတဲ့ပြောလဲဆိုတဲ့ချက်ပါအနားနားချက်ဝဲလာတာမဟုတ်မေရဲ့ဝါလီကျောင်းဆရာတယောက်ကသူ့နဲ့ပြန်လို့အာသမီးတွေလက်ဆောင်ယူလာခဲ့ပေးတာပါတနခါတော့လေကောင်းလိုက်တာသမီးရဲ့ဟိုအပိုးလဲထူတယ်ရင့်နေရင့်နေဟိုရန်ကုန်မှာလေဒီလိုတနခါတော့မျိုးတွေဝဲလို့မရဘူးသမီးရဲ့နေပါဦး
ตนค้าลงแล้วส่งไปเลยสู่เจ้าเสียเลยอ่ะโคตรข้างาจะมีพี่โอนี่แหละเจ้ามาเดียวแท้ชีเลยสู่เลยเสียเลยล่ะเอาเดี๋ยวเมียโอ้เสียเนี่ยวะน้ำมาไปกันเลยมีบ้านยาเราไม่ใช่จ้าเราเปล่าเนี่ยมารอตู้มาเนี่ยตู้ยาวผ่าไปสิอ่ะเสียเลยยูเลยยูเลยอีเลยอีบ้านเนี่ยงาจะมีเอายูเอล่ะไม่เอาเลยตั้มไม่บอกไปไม่เนี่ยมันแล้วไม่ดีหรอกตั้มมีเจ้าหน้าจ่าเราไหมยี่ชั่วปีตั้มค้าเลี้ยงน้องตัวบีเอว่าตั้มเย่เอว่าตั้มค้าลงแล้วสั่งไปเลยสิอาเลี้ยวเปลี่ยวไล่บ่าวไม่เอาเจ้าตู้เดี๋ยวมาเลยลูกยามีเนี่ยบุหุตุด้านเนี่ยบ้านเดียวเช่นเลยป้าวันเช่นชีเลยจวารีกงลุงอ่ะไม่ดูจวารีเสียงตั้มยาสิได้คุยมาสิได้ละเอ้ยเอาเถอะอะคุณมีเงินดูเลยไปกูเปลี่ยวดูแค่มาเด้งอ่ะဟုတ်တယ်အဲ့ဒီလေမယားလေးရောက်ကြောက်လည်းလမ်းမဒီမှာကျုပ်ဆုံးနေတယ်ဒီကောင်းတယ်ဟုတ်တယ်ကျုပ်ဆုံးရုပ်လူခဲ့ပါအင်နာဆောက်ရှင်ကိုဝိုင်းထဲမှာကိုဆောက်ကြပါဘာကိစ္စကျုပ်ထံထဲမှာမအင်နာဆောက်ရှင်ရတာတွေ့လားမအောင်ခမင်းဝိုင်းတဝိုင်းထဲမှာခမင်းလက်ဆောင်စားတဲ့ကလက်ရည်တပင်ကြီးဟုတ်တယ်ဝိုင်းထဲမှာအင်နာအတူတူကတ်တော့ဖီးရည်တပင်ကြီးရှင်တို့အားလုံးဒီဂျင်းကိုဆက်ပြီးတော့တူဒါပေမဲ့တဂျင်းကို၅တောင်ပေးနိုင်ရင်တူဒါပဲလာပြီကွာရပြီရပြီရပြီဆိုတော့ဒါမျိုးမှတကယ်ရကိုလည်းသူရှင်းလဲရှင်းလဲဒီမာရီကလေပနခားဝယ်ရတာအရင်ကခက်တာဆိုင်သူ့လေရများတယ်လေကျမတနခားဆိုလို့ရှင်လေကိုယ်တိုင်းသွေးပြီးလေးရမှာကိုသဘောကျတနခားခဲ့တယ်လေကျမမိမိတက်ပြီဟုတ်ဆမလေးကိုပြီးရဲ့ပနခားတွေကလေကျွန်တော်ကိုယ်တိုင်းရွာမှာရှိရဲ့ကျွန်တော်တငယ်ချင်းရဲ့တနခားချန်နယ်ကိုသွားပြီးတော့ပေးချာသိကြရွေးရွေးခုတ်လာတာဗျဆံမလေးတွေတီးတန့်ရွေးထားတာပါဒါကြောင့်ထင်တယ်အကူမွေးနေရဆရာသမီးတို့ဘာဖြစ်လို့လဲဆိုင်းမင်းနေလေဘာဖြစ်လို့လဲဆရာသမီးဆွေကြောက်ပါလို့ဆွေကျူသမီးကကြောက်ပါဘာဖြစ်လို့ဆွေကျူဆွေလာရောဘလို့ဖြစ်ပြီးတော့အဲဆွေကျူကကြောက်တာသမီးကကြောက်မတတ်ခင်တော့ကြောက်ချင်မှရေလားကုန်းလားခပားကြောက်ကြောက်တော့ကောင်းကောင်းကိုတော့တော်တော်ဝင်တော့ဆွေကျူမရှိတော့ဘူးအဲ့နားမှာသမီးတို့ရှာကြည့်ကြတယ်လားရှာကြည့်ရည်အလုံးမရှာတာမရှိဘူးဟာချွတ်တင်းနေပါရဲ့မြန်ဝင်သွားလားသမီးရဲ့ချွတ်တင်းမရှိပါဘူးဆရာကြီးရဲ့ကဲအဲ့တော့တမင်းညမှာတမင်းတော့ကျွန်တော်ဆရာမကြီးစီကိုတစ်ချက်တော့ပြောပြပါမယ်။ဟိုအခန်းထဲမှာအေးဒီဖြေဆွဲချက်ပြောင်းနေတယ်။ကျွန်တော်ကလေးတွေကိုစောင့်ကြည့်နေရှာရတယ်နော်။ဟုတ်ပါဘူး။ကဲ။သောက်သမီးရော။သောက်သမီးရောအတန်းပြန်မတက်ခင်။ကောက်ရတာလည်းရုပ်ရှင်ရှိတယ်။ဆိုင်းမင်းကောက်ရတာလည်းရုပ်ရှင်ရှိတယ်။ဖြစ်ရတာ။
လဲရတယ်เคสอ่ะนี่ตะหยอดชิ้นสีเนี่ยเลยถูกชาจ้ะครับแล้วสมมุติเช่นน้องซ้อมกันเลยครับเกตาตัวนี้ก็ด้วยเนี่ยถูกไปแล้วพอพอมันน่ะกันนี่ဆိုတော့မေစာလေးကစားပုတ်စားကြတယ်လေစားစားခြင်းရယ်ကစားအေးပြီးလို့ရှိရင်ကို့နေရာမှာကိုပြန်ပြောလာနိုင်တာကြာလာကျွန်မတို့လည်းသမင်းပြန်စားလိုက်မယ်ကျောင်းတဲ့ချိန်ရောက်မှာပဲဒီကိစ္စကိုပြန်ပြောစဉ်းစားကြတယ်ဟုတ်ပါရဲ့ဆရာเสียไว้ใช่ไหมแกเราก็มองดูแต่ละเพียงครับพ่อมาเสียไอ้ชัวร์จะเจอยังไงเก็บบ่าวဟုတ်ခင်ဗျာပြောမနေတော့ပဲပျက်စီးလဲတွေ့နေပြီပြီးတော့ဒီဆွဲကျိုးကအကြောင်းအကြောင်းဆိုလေးတရားပျက်စီးတယ်အဲ့ကလေးလေးပျောက်သွားတော့ဒီကောင်လေးကကောက်ရလို့ဆိုခင်ဗျာသိတယ်ကျွန်တော်ပြန်ပြီးတော့ဘုံကျွန်တော်တူလေးကလိုချင်နေဆိုလို့ဝယ်ပေးတာလားဟုတ်ပါတယ်ဗျာ तू 2000 နဲ့ခင်ဗျာစီမှာရောင်းရတယ်လို့ပြောတယ်အဲ့2000ကျွန်တော်ပြန်ပေးမယ်ဆွဲကျိုးလေးပြန်ပေးတယ်ဗျာခေကူညီလိုက်ပါဗျာခင်ဗျာလည်းခေရောဘယ်ပတ်စားမေးမေးဘာမှမေးရတယ်ကျွန်တော်ဟာဒီဟိုမင်းဟိုမဟုတ်ဘူးဝယ်စားပါရီဝယ်စားနေThank you.
ကဲကောလေဘယ်လိုလုပ်ကြလဲကျွန်တော်ဟိုရမောကောက်ရဘယ်ဆရာကြီးပါမှာဘူးလဲဘာပစ္စည်းပဲကောက်ရကောက်ရဆရာကြီးကိုလာရကောက်ပြီးပြီးတော့ရှင်ပိုင်ရှင်လက်ထက်ကိုဒီပစ္စည်းကိုပြန်ထည့်ပေးရဟုတ်ပါဘယ်ရဆိုဘာဖြစ်လို့မရရလဲမင်းကခိုးရဆွဲကြွားအစ်စ်မဟုတ်ပဲအတုဖြစ်နေရစ်စ်ဆိုလို့ချင်းမင်းကိုရေးရဖမ်းချောက်လို့ရတယ်ဆောက်ဝင်လာတယ်ဘယ်ဆရာကြီးခွင့်ရတကောအခုဒီဆွဲကြိုးကိုမင်းဆရာကြီးတွေ့ရတယ်လမ်းအပြည့်ဆရာကြီးပြန်တွေ့ရတယ်ပြောတယ်အဲ့ဒါမင်းဆရာကြီးကိုပြီးတကောပြီးပါဆရာကြီးနောက်တခါဘယ်ပစ္စည်းပဲကောက်ရကောက်ရအဲ့ပစ္စည်းကိုမင်းလက်ထဲမှာမထားဘဲနဲ့ဆရာကြီးကိုလာပြီးတော့ဒီတကယ်လို့ဆရာကြီးမရှိခဲ့ရင်တော့မှရှိရဆရာမတယောက်ရောနောက်တစ်ခုသူများပစ္စည်းကိုသိအောင်မသိအောင်မရှိပါဘူး။အဲဆယ်ရပြီ။ဒီပါရံတကယ်လို့အရိကတိကိုမင်းချိုးဖောက်တယ်။နောက်တစ်ခါအဲ့လိုပြင်မှုမျိုးထပ်လုပ်တယ်ဆိုလို့ရှိရင်ဒီကြောင်းကနေမျိုးထုတ်မှာပေါ့။ဆက်လာ念姐，爷爷说那介绍哦，阿妈明年从西京来请你。明白个，对家里熟人呢，来他们一个多推我阿表表来着。明年要阿妈张氏阿表老妈熟了，阿娘我身边妈妈。阿妈咯，明我阿娘从来他西京阿爸呗。三遍嘛，阿妈瞄你们，明年阿妈看欧面。妈，下午边要动啊，妈说嘛说了，不要别开了。香港话叫那老太婆隔离陪下边人，每个里都要洗一遍。对啊，叫那路讲话讲三八呗。香港都让我好保养，不过血量又不高吧。得来就打嘞，敲来敲来的。妈哩，妈来都保家嘛吧。妈也忙。大米，大米，我们 A C C 是卡表钱哦。好的。你怎么把表钱弄来？သမီးတို့အမေရလေမင်းမအိမ်အောင်ပြုစီခြင်းမျိုးပဲသမီးရဲ့သဘောကဟုတ်သမီးစဉ်းစားနေပါရဲ့မင်းသမီးတို့ချင်းစကားပြောကြည့်ချင်ပါသေးရဲ့ထုံတော့ဟောရှေ့ဘက်ထဲလာမယ်တဲ့သမီးသမီးနဲ့လည်းအေးအေးဆေးဆေးစကားပြောချင်တယ်တဲ့ဟိုသူတင်းမဖွက်ဖို့ကတလားတော့ပဲလိုတော့တယ်လေသမီးရဲ့ဟုတ်ကဲ့မင်းသမီးတို့လူငယ်ချင်းစကားပြောဆိုကြည့်ပါဦးမယ်သမီးကြောင့်အမေမျက်နှာမပြည့်စရာပါအောင်မေ။သူကကသဘောထားအမှန်ပဲ။သမီးသိချင်တယ်မေ။ပြီးတော့ဆရာရယ်။ကျမဘယ်လိုလုပ်ရမလဲ။ပြီးတော့ဗါလဲသမီး။
ဘာမှမပါဘူးမေအေးဘောသမီးရဲ့ဘာပဲဖြစ်ဖြစ်သမီးရဲ့အိမ်တော်ကြီးကိုအမေကဝင်ပြီးမစွတ်ဖက်ခြင်းမအောင်ဟိုဒါပေမဲ့သမီးရွာအိမ်တော်ပြောင်းမယ့်အရွယ်ရောက်နေပြီလေသမီးအိမ်တော်ဘက်ကိုသမီးစိတ်ချမ်းသာသလိုရွေးချယ်ပါသမီးရဲ့ပြောရင်ကျမတို့ပြောပြရအောင်။ဟုတ်ပြီ။ရပါတယ်။ကျမတို့ကျွန်တော်ပဲပြောပါမယ်။ဆရာမတို့ကလည်းပဲ။ဘယ်လိုလုပ်တာလဲပြောတာ။ဟောဆရာအတော်ပဲ။ကျမဒီနေ့ဆရာမခင်ဆိုးမင်းကိုပညာရေးဘူးရုံကိုတွေ့ထားတယ်။အဲ့ဒါဆရာသူ့အတန်းကိုပါဒီနေ့တွေ့တွေ့ကြင်နေ။ဟုတ်တယ်။ရပါတယ်ဆရာမ။နောက်လေတူတူတွဲရမှာပဲဟာ။ဟမ်ဟုတ်ဟုတ်။အဆင်။ဟုတ်။တွေ့တော့မှာ။ဒီစီလူဆရာရုပ်ပါပြောချင်တယ်။တို့သမီးပတ်စံပြောက်ပါဘူးခင်ဗျာ။ဟယ်လို?သမီးပတ်စံပြောက်လို့။သမီးပတ်စံဘယ်လောက်ပြောက်တော့လဲ?900ပါခင်ဗျာ။အမှန်များလာပြီလား။သမီးကိုတနေ့မဟုတ်ဘလောက်ပြီလို့။900ပါခင်ဗျာ။ဒီနေ့မနက်မမေဆရာမဟုတ်ဘူးတောင်းတာ။300စာပေးပါရစေခင်ဗျာ။1000နဲ့တွဲရ900နဲ့တွဲပါခင်ဗျာ။ဟမ်။အဲ့ဒီပတ်စံ900ကိုသမီးကဘာမှသိန်းထားလို့လဲ။အရင်တော့ကမဦးစစ်ပါထားပါရဲ့။ဒီနေ့ကျောင်းကျောင်းတက်ချိန်စောလို့အမိလွယ်ထဲမှာပဲထည့်ထားပါရယ်ဆရာကြီးလွယ်ထဲမှာလွယ်ထဲမှာဆိုတော့သမီးစာအုပ်တွေပါပြီးထုတ်တဲ့ခါကျတော့ဘီးနားတွေပါကြားတာမဖြစ်နိုင်ဘူးသမီးဘီးနားဝင်းကျင်ပါရောရှာကြည့်ပြီးလာမတွေ့ပါဘူးဆရာကြီးသမီးရှာကြည့်ပါရယ်ဆရာကြီးဟုတ်သမီးကျောင်းလာတွေပါဒီမှာကျောင်းကမဟုတ်ဆရာကြီးအဲ့ဘောလေးယူလာတာဘောလေးယူတော့သမီးလွယ်ထဲကပတ်စံကိုဘောလေးယူရယ်ဆိုတော့သမီးမျက်စိနဲ့မြင်လို့လားဘီးနားမြင်ဆရာကြီးတီးယူတူးယူနေသမီးကိုကိုရိုင်မျက်စိနဲ့မမြင်မနဲ့သူတဘောကအဲ့လိုမဆွဆွဲရအောင်လေဒါဆို तू ဘာဖြစ်လို့မဝယ်တာ तू တထောင်နာနဲ့မဝယ်တာတမီးမြင်ငယ်တထောင်နာနဲ့မဝယ်စားရယ်ကဲတော့ကိုလေးစီယိုစီယိုဖိုက်တော့ငင်ခိုးသွားတဲ့ပတ်စံပေါ့တခိုးရဲ့ငါတခိုးမဟုတ်နင်မဆက်လည်းငါမယူနင်မယူဘယ်သူကယူနင်မဆက်ပိတ်ထားလည်းငါဆွဲတော့မယူဟုတ်လေခေတော့မင်းဆရာကြီးမင်းမင်းဒါသူ့ပတ်စံကိုယူလာမယူဘူးဆရာကြီးသူများပတ်စံကိုမယူအောင်လို့ဆရာကြီးပြောတာလေဟုတ်ဒါဆိုဒါဘာဖြစ်လို့သူ့ရဲ့လွယ်ကိုကန်ကြီးရတာနားတော့ကန်ကြီးရအဲ့ဒီမဟုတ်တရားပြပစံနဲ့ဝယ်တာခင်မအောင်ပေးတာဒီအောင်ကလေးတောက်ခင်မအောင်ကဘာဖြစ်လို့မဟုတ်ဝယ်ဖို့ပစံပေးတာခင်မအောင်ကနေမကောင်းလို့တောက်မဟုတ်တော့ဝယ်ခိုင်းတာပါဆရာကြီး तू ကတောက်မဟုတ်တော့ဝယ်ပြီးတောက်ရဖို့မဟုတ်ဝယ်ခြင်းပဲလို့ပြောလို့ပါဆရာကြီးဘယ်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 ခင်ဗျားဆိုတတ်တော့နော်ဒီလိုကြည့်လို့နော်ကဲသမီးတို့ပျောက်သွားတဲ့ပစံကိုဆရာကြီးပဲအစားပြန်ပေးတယ်နော်ဟုတ်တော့ဆရာတို့ဘာဖြစ်ဆုံးရင်တီးပြီးသားဖြစ်မှာပါကျွန်တော်တို့နှစ်ယောက်လုံးကိုနှစ်ခွင့်ပြီးပါတယ်ကနေရာချထားပြီးကိုစီစဉ်နေကြတယ်အဲ့ဒါဘာဖြစ်ဆုံးရင်သဘောထားကိုကျွန်တော်သိချင်တယ်ဟိုကျွန်တော်ဘက်ကတော့ဘာဖြစ်ဆုံးရင်နဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိဘူးကျမရေနဲ့မှရှိရတာကိုထုံးအောင်ကျမပြောချင်ပါတယ်ပြောပါမိမာရေကကောင်းမဲ့ထင်လို့စဉ်းစားနေတာ
ကျွန်မလက်ခံကြပါရဲ့ဒါမဲ့လေကျွန်မရဲ့ရင်ထဲမှာကိုထုံးအောင်ရက်ဆွေရင်လိုကြောက်တဲ့ကိုလိုမရအောင်ဖြစ်နေကျွန်တော်နားလဲပါတယ်မခင်ဆုံးမြေအခုကိစ္စကြီးကိုချက်ချင်းဆုံးဖြတ်ချက်ချရမယ်မဆိုလို့ပါဘူးမခင်ဆုံးမြေဘက်ကကျွန်တော်ရက်ဆွေရင်မျိုးထက်ပူလာမဲ့အချိန်ထိကျွန်တော်ဘက်ကစောင့်နိုင်ပါတယ်ဟုတ်လေခင်နိုင်မယ်ဆိုလို့ရှိရင်ကျွန်မကိုမဆောင်ပါနဲ့တော့ကိုထုံးအောင်ကျွန်တော်ရှိရပြသားတူရှိနေလို့ကျွန်တော်သဘောပေါက်ပါရဲ့မခင်ဆိုရင်ကျွန်တော်ဘက်ကပဲလူကြီးတွေကိုနားလည်အောင်ကျွန်တော်ပြောထားလိုက်ပါမယ်ရှင်းလာတဲ့မှာကျွန်တော်တင်မောပြန်တက်ဖြစ်လိမ့်မယ်တင်မောတက်မဲ့ကိစ္စကိုအကြောင်းပြပြီးတော့ကျွန်တော်ဘက်ကအချိန်ဆွဲထားလိုက်ပါမယ်ပြီးတော့ကျွန်တော်ဘက်ကပဲစပြီးတော့ကျွန်တော်တို့နှစ်ယောက်ကိစ္စကိုကျွန်တော်ဖက်လိုက်ပါမယ်ကျေးဇူးတင်ပါတယ်ကိုထုံးတော့အောင်မခင်ဆုံးမြေမခင်ဆုံးမြေဘဝမှာချစ်ခင်နှစ်သက်တော်သူငယ်အမြန်ဆုံးပေါင်းသင်းရပါစေလို့ကျွန်တော်ဆုတောင်းပေးခဲ့ပါတယ်ကျွန်တော်ဖွင့်ပြပါဆရာဘက်ကဖွင့်ပြောလာမယ်နေလေးကိုကျမမျော်လင့်နေပါတယ်ဆရာကဲတော့တမီးရောတော့တမီးရောဆရာကြီးဒီကဗျာအပိုင်လေးအဆောက်အုံပြောပါနော်ပြီးလို့ရှင်လိုက်ဆိုတော့နော်သိချင်တာကစိတ်ကိုလဲကြောချအောင်လဲဖြစ်ဓာတ်ဖြစ်တဲ့ခံနေရန်လဲခတ်လေပြင်းတိုက်လဲမငိုက်ဘူးကောလူသစ်လောင်းတော့ရောပေါင်းညာကျွေရွတ်သစ်ငယ်၍လေပြေထဲတွင်ငယ်ရုပ်စင်သည်အသင်ယောက်ျားကောင်းတကားအဲ့ဟိုတော့သူတို့အစနဲ့ဆုံးထိတက်ကြည့်လို့နေဆိုကြပြပြီးလို့နောက်နဲ့ចောင်းပြန်ဖွင့်တဲ့အချိန်ကျရင်ကျွန်တော်ဒီចောင်းလေးမှရှိအောင်ဆိုဆံမလေးအဲတော့ဆံမလေးကိုကျွန်တော်ပြောချင်တဲ့စကားတွေကိုကျွန်တော်ပြောပြရစီတကယ်တော့ဒီစကားကိုပြောဖို့ကျွန်တော်အချိန်ချင်းကြိုးစားခဲ့ပါတယ်အချောင်းချောင်းချောင်းနောက်နေပြီးကျွန်တော်မပြောပြခဲ့ရပါဆံမလေးကိုကျွန်တော်လက်ထပ်ပြရစီနော်ဆံမလေးဒီစကားကိုလက်ခံနိုင်နိုင်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဆံမလေးကျွန်တော်ဒီစကားကိုကျွန်တော်ဘဝမှာတော့ပထမအဆုံးပြောဖို့ပြောကြပါဆံမလေးဆံမလေးရဲ့သဘောထားကိုကျွန်တော်ရွာမပြန်ခင်ទីခွင့်ရှင်ပြည်ပြဆံမလေးဆရာ
မနေ့ပြန်ကဘာကြီးပြတ်တော့မယ်ဆရာချင်းလို့ပြောတာကျွန်တော်စကားလောကြီးွားရဲဆိုလို့ချင်းတောင်းပန်ပါတယ်ဆံမလေးဆံမလေးကိုကျွန်တော်ချစ်တဲ့စိတ်နဲ့စိတ်ပူပြီးကြောက်နေတာပါဆံမလေးအေးစစ်စစ်နားပါဆံမလေးတကယ်လို့ဆံမလေးလက်ခံမယ်ဆိုရင်ပေါ့လေကျွန်တော်တို့ရွာလေးကိုဆံမလေးပြောင်းရွှေ့လို့ရအောင်ကျွန်တော်ကြိုးစားပြီးစီစဉ်ပါမယ်ကျမအမိနဲ့တိုင်နေတာပါဆရာ။ဟုတ်။ပြီးတော့ကျွန်တော်ရွာနေပြီးတော့ဆံမလေးစီကိုစာစာရေးလို့ရတာနိ။ရေးလို့ရပါတယ်ဆရာ။ဟုတ်လေ။နောက်တစ်ခုပေါ့ဆံမလေး။ကျွန်တော်ဆံမလေးစီကိုစာရေးတဲ့အခါကျရင်ဆံမလေးကိုซูซูลีลูขอขอคุณสิไหนขอคุณดีกว่าขอคุณดีกว่าสิคิดถึงแต่ว่าเสียมาเลยเจอรู้อยู่อะไรอ่ะเสียมาเลยอําเภอจูซินได้ป่ะมั้ยเสียรู้อยู่อะไรอ่ะโดนตายมาไปเนาะฮะ